ကယူဆိုင်ဆံမလို့တော့တကူလုံးမကြိုက်ရလိမ့်ထားတယ်မကြိုက်ရဒါလေးတက်ပြီးလိုက်အာဇာနည်ကောင်းဆောင်ကြီးတွေကိုကာရဝပြည့်တဲ့အနေနဲ့ဥရဇက်နဲ့ရဲဘော်ကိုထီတို့ရဲ့မိသားစုဝင်တွေကစွတ်တောင်းမြတ်တာပို့တာတာကိုပြုလုပ်ခဲ့ပါတယ်ဥယျာဇဏ်နဲ့ရဲဘော်ကိုထီတို့လဲလျောင်းရာမွတ်စလင်ဘာစတန်ဥယျာမှာကျင်းပခဲ့တာပါအားလုံးကိုကျွန်တော်တို့ကမိသားစုဝင်တွေအပြင်ဘာသာပေါင်းစုံကဘာသာရေးကောင်းဆောင်တွေစုတောင်းမြတ်တာပို့တာပြည်သူတွေကလာရောက်ကာရဝပြုတော်ကိုတွေ့ရပါတယ်ဝင်လင်းလာတာပေါ့နော်အရင်တော့ကနေဆိုင်ရင်အရင်တော့ကတော့စေပနာအောင်မှာတနက်နေ့ချိန်ထားအခုတော့အကုန်ပွင့်လင်းနေပုံမှန်လည်းအဇာနီကလည်းပွင့်လင်းနေတယ်တတော်ကြီးကိုကောင်းတာတကယ်တော့ကောင်းလာပုံမှန်တကယ်ရောက်ခင်းကိုမိသားစုတတော်ဆုံးရတာခါရင်မပြတ်ပဲနဲ့နောက်ဆုံးရရဲ့ဆုံးရတာဒီလိုလုံးဆုံးရတယ်ဥယျာဇက်ဟာလောက်ကြံခံရချိန်မှာပညာရေးနဲ့အမျိုးသားစီမံကိန်းဝန်ကြီးအဖြစ်တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။ရဲဘော်ကိုထွေးကတော့ဥယျာဇက်ရဲ့တပ်တော်ဆောင်ဖြစ်ပါတယ်။ဒီကနေ့ဟာ82နှစ်မြောက်အာဇာနည်နေ့ဖြစ်ပြီးအာဇာနည်ကုန်းမှပြုလုပ်တဲ့အာဇာနည်နေ့အခမ်းအနားကိုသမ္မတကိုယ်တိုင်တက်ရောက်ခဲ့ပါတယ်။ဖြစ်ပါတယ်။အရင်ပေါ်ကြောင့်ဝင်လို့နှစ်စဉ်ဒါတမတော်ရဲ့အုပ်ချုပ်မှုကာလအလွန်မှာအာဇာနည်နေ့အခမ်းအနားကိုတမနာတူပထမဆုံးတက်ရောက်တာလည်းဖြစ်ပါတယ်။ကျွန်တော်ဝန်တာကျွန်တော်ဝန်တာဘာလို့ဝန်တာလဲဆိုတော့နိုင်ငံကောင်းဆောင်ပြီ။နိုင်ငံကောင်းဆောင်မှာနိုင်ငံတော်မှာအကြီးဆုံးပေါ့နိုင်ငံတော်တမနာ။သူကနေပြီးတော့တိုင်းပြည်အတွက်အသက်ဆုံးသွားတဲ့အာဇာနည်ကြီးတွေသူကအတိအမှတ်ပြုလေးစားတဲ့အနေနဲ့သူကလာပြီးတော့ခါလို့အတိကျွန်တော်တိတ်ပြီးသူ့ကိုအထင်ကြီးတာ။သူမအားလို့မလာနိုင်တဲ့ခါလဲကျွန်တော်ဘယ်လိုမှဘာမှပြောရတောင်းမရှိဘူး။အဲသူလာတယ်ဆိုတော့လည်းကောင်းပါ့။သူမလာတဲ့ကျွန်တော်ဘာမှမပြော။ကျွန်တော်တို့အနေနဲ့ကတော့ဘာမှမပြော။တိုက်ပီအနေနဲ့ကတော့ဝင်းနေတယ်။တိုက်ပီရတယ်ပြောရမယ်ဆို။အာတိုက်ပီတွေတက်ပြီးသွားတယ်အာဇာနည်ကြီး။သမထဘာလို့မလာ။တိုက်ပီရတော့ဝင်းနေတယ်စိတ်မကောင်းဘူး။ကျွန်တော်တို့အနေနဲ့ကဘာမှမပြော။ကိုယ်အရင်တော့ပြောရမယ်ဆိုလို့ရှိရင်လက်ကြံခံရပြည့်ရင်ပထမဦးဆုံးအာဇာနည်လေးမှာပထမသမထရှိတဲ့ဆက်ရှင်တိုက်မလာပါဘူးသူကအကောင်ကြီးနဲ့ကလာပါဘူးဘူးရသမရဒေါက်တာပါဦးမလာပါဘူးမကြောက်သမရကြီးမာမင်းမောင်ဆိုင်တဲ့ကြမှာစပြီးအာဇာနည်နေနိုင်ငံတော်ဇာပတဆိုနိုင်ငံတော်သမရနဲ့ခေါင်းဆောင်ကြီးရဲ့မိသားစုအတူတူကပန်းတွေချလာသမရကြီးမာမင်းမောင်တက်တဲ့ကြမှာပန်းတွေချလာအဲ့တော့ကျွန်တော်တို့မိသားစုအနေနဲ့ကလာလည်းပဲဝင်းတာလည်းမလာလည်းပဲဝင်းနေပါခုကအစတွေကလုပ်နေကြတာဘာမှထွေးဘူးမကြောက်ဆန်းတဲ့ကောအာဇာနည်ခေါင်းဆောင်ကြီးတွေအာဇာနည်နေ့အခမ်းအနားကိုတော့မြန်မာနိုင်ငံတနိုင်ငံလုံးကနေရာအနှံ့မှာကျင်းပပြုလုပ်နေတာဖြစ်ပါတယ်။ဘယ်ဖွဲ့စည်းကမှအဆုံးကျင်းပတာမဟုတ်ပါဘူး။